မနေ့ကြတော့ထူးဆန်းစွာပဲနော်ခါတိုင်းဆိုရင်လည်းပဲမနေ့ဒီကျွန်တော်တို့တန်းဖွင့်ဟိုတန်းကြောင်းမခောက်ခင်ဆိုရင်သူကအဲ့မင်းကြီးကနေပြီးတော့ကျွန်တော်တို့ရဲ့အခုပြည်သူအမုန်းတော်ခံကြီးဒီတကူရဲ့နော်ဟိုဟာတန်နိဒုက္ခပါလဲတုတ်တရားတော့မပြတ်ဖွင့်သူကတော့စူပီကာကြီးနဲ့မချားချင်ပါအစိုးဒီတကူကအဲ့လောက်ထိဒီကူကအဲ့လောက်ထိအာနာဇက်တက်ရောက်တာသူ့တရားခွေမဖွင့်မနေရကောင်းထဲမှာဖွင့်ရဖွင့်နော်စောစောပြောတယ်ငှက်ကြီးတွေကလည်းဒီတကူကလည်းအော်ဂျင်နာအော်ပြောဂျင်နာပြောငှက်တရားလည်းအော်ဂျင်လို့အော်ငှက်တန်နဲ့ဒီတကူအတန်နဲ့ကရောနေတာပေါ့ဗျာကျွန်တော်ရှိမှနားကမနဲ့မိုးလင်းတာနဲ့ကြက်တီရုပ်တာပြောရအောင်နော်ကြက်တီတော်တော်ရုပ်တာဟိုအောင်ထဲမှာလည်းနေရသည်တွေကြက်တီကအတန်အဖြစ်နဲ့ကြက်တီကအလွန်အင်မတန်ယုံညံ့ခဲ့ရတာပေါ့နော်အဲ့တော့အဲ့ဒီရက်ကြတော့အဲ့ဒီ23ရက်မနေ့လို့ကျွန်တော်မှတ်မိတယ်ကျန်တဲ့ဘဝတူရှင်သားတွေလည်း HD ရက်ကိုတော့ကောင်းကောင်းမှတ်မိပါလိမ့်မယ်နော်ဘာလို့ဆိုကျွန်တော်တို့မှာအချင်းချင်းတိုက်ချင်းနဲ့ဆက်သွယ်လို့မရတယောက်နဲ့တယောက်ကလည်းဟိုဆာဖက်ဆာတဲ့နေကြီးလို့လည်းမလွယ်ဆိုတော့နော်ဒါပေမဲ့ကျွန်တော်ကောင်းကောင်းမှတ်မိတာကိုကျွန်တော်ပြန်ပြီးတော့ထောက်ထည့်ချတာပါအဲ့ဒီမနေ့ကကြီးလဲတ냐လုံးပြတ်တယ်မနေ့မိုးလင်းလဲကြာရောစောစောပြောတယ်ကြက်တီအင်မတန်ရုပ်တဲ့ဒီတကူရဲ့တော်စပီကာတန်လဲမကြောက်ကိုပြီးတော့အံ့ဩဖို့ကောင်းတာကထောင်ချီရှိတဲ့ကြီးငှက်တီအော်တန်ပိတ်စိတ်ကျွန်တော်မှတ်ပြီဟာဒီနေ့ကဘာဖြစ်လို့ပါလဲမီးလဲပြတ်တယ်ကြီးငှက်တီကတော့မီးမလာလို့လူမအော်ရာလဲပြတ်ခြင်းဖြစ်မယ်တခြားတခြားသောကျွန်တော်တို့လူတွေသိရှိခံစားနိုင်စွမ်းမရှိတဲ့အချင်းအရာတစ်ခုအတွက်ကိုကျွန်တော်သိရှိခံစားလို့ပိတ်စိတ်ငြိမ်သင့်နေတာလဲဖြစ်ခြင်းဖြစ်မယ်ပြောလို့မရဘူးလीဘာကြောင့်ဆိုတော့မုံတိုင်းနေပါ냐လာမယ်ဆိုရင်ဘွေးစိတ်လေးတွေကစတည်တယ်နော်တောထဲမှာတစုံတရာဟိုຢာတိတုဖောက်ပြန်မှုရှိမယ်ဆိုရင်မြောက်အုပ်ကြီးတွေကကျူတည်တယ်ကျွန်တော်ပြောခြင်းနဲ့နော်အချို့နေရာမှာဟိုမှာဂလင်ကြီးတူရကီဂလင်ကြီးလှုပ်တော့မယ်ဆိုတဲ့အချိန်တော့ကလည်းကြည့်ကြည့်လေးတက်လာတဲ့ဗီဒီယိုဖိုင်တွေကငလင်မလှုပ်ခင်မိနစ်ပိုင်းနဲ့အလိုမှာခွေးတကောင်စူးစူးရဲနဲ့ပတ်ဝန်းကျင်တွေပတ်ပြီးတော့ဟောင်းနေအော်နေတဲ့မှတ်တမ်းပြီးလည်းပြီးတော့ငလင်ကြီးတန်းလှုပ်တာပဲအဲ့တော့ကျင်းကတိရစ္ဆာန်လေးတွေဆိုပြီးတို့ဟာထူကြတဲ့ sense ရှိနိုင်တယ်ပေါ့နော်အဲ့ဒီမနေ့မှာမနေ့9နိုင်4နိုင်ခွဲ9နိုင်ဒေါက်ခါကြီးတကူလုံးကလုံးဝတိတ်ဆိတ်ထောင်ထဲမှာလည်းကျွန်တော်တို့အားလုံးတိတ်ဆိတ်ဘာဖြစ်မှန်းဒီမောင်းလဲမောင်းနေသေးတယ်ပေါ့နော်ငှက်တီလည်းမအော်ဘူးကြက်တီမရှိတဲ့ဒီတကူအတန်လည်းမကြောက်အောင်ဒါကျွန်တော်မှတ်မိတယ်ကျွန်တော်ရဲ့အမိဒါပေမဲ့အဲ့ဒီတနေ့နိုးထလာတော့ကျွန်တော်ထူးထူးဆန်းဆန်းနဲ့ပေါ့ဘာတွေဖြစ်နေလဲမသိဘူးကြောက်နေတော့လည်းမေးလို့မရအောင်ဘဝနဲ့လည်းသူမထွက်တော့ကျွန်တော်တို့လည်းပဲစားကျွန်တော်တို့လည်းနေနေရတာသူအတွက်ဟုတ်ပဲအနေခံတခံလွတ်တဲ့နေရာမှာသူကတကားပွင့်ပြီးအိတ်နေတယ်ဆိုတော့သူလည်းဘယ်ဘာမှမသိအနေမိုးလင်းတော့ကျွန်တော်တို့ထွက်ကြတော့ပုံမှန်တိုင်းပေါ့အဲ့ဒီရက်ချီကိုကျွန်တော်တို့တွေကကျွန်တော်တို့အနောက်ကပ်ရဲ့တည်တံတိုက်မှာဘယ်သူတွေရှိတယ်ဆိုတော့လည်းမသိသလိုတည်တံတိုက်မှာအတန်တချို့ကြားသလိုလိုမကြားသလိုလည်းဘယ်သူထွက်သွားမှလည်းမသိဘူးဟမ်ဘာဖြစ်မှန်းကျွန်တော်ဘာမှမသိဘူးသူတော့ထူးဆန်းတယ်တခုခုတော့ဖြစ်တယ်ဒါပေမဲ့နောက်တည့်ရက်ကျော်နောက်တည့်ရက်ကျော်သတင်းစာရှင်းလင်းပွဲလုပ်တဲ့အချိန်နော်သတင်းစာရှင်းလင်းပွဲလုပ်တဲ့ချိန်ကြမှာကျွန်တော်တို့ဟာသိရပြီးတော့ထူးဆန်းတာတကူကခါတိုင်းရက်တွေဆိုရင်ကျွန်တော်တို့တွေတည်းကသတင်းစာဒီသတင်းလိန်စာပေါ့နော်မြမအလင်းတို့သို့မဟုတ်ကြေးမုံတို့နေ့စဉ်တနေ့တစ်စောင်းတစ်စောင်းနေမိုးဒီဟွာဆိုရင်ရောက်လာပြီပေါ့နော်စံပြတော့ပြီးရဲ့အချိန်ရောက်လာပြီတဲ့ရင်ဘာပဲပြောသူတို့ဝါဒဖြန့်နေတာဟာကျွန်တော်ဖတ်ဒါပေမဲ့အဲ့ဒီ23ရက်ကစပြီးတော့သတင်းစာအောင်ရောက်မလာဘူးဒါဘာဖြစ်လဲပေါ့ဒီမှာအရှင်မှာတခုခုရင်းရင်းနေပေါ့သူကသတင်းစာပို့တဲ့လူကိုပဲပေးမသွင်းတာဘလောက်ထိသတင်းကိုပိတ်ချလိုက်လဲဆိုတော့ကျွန်တော်တို့လုံးဝဘာဖြစ်မှန်းမသိဘူးအဲ့ဒီသတင်းစာရှင်းလင်းပွဲ TV ကလာတဲ့နေ့ကျမှကျွန်တော်တို့တွေဒေါသတွေလေးလိုက်လေးလိုက်ထွက်ပြီးတော့ကိုဂျင်မီနဲ့ကိုဖြူးစီရတော့ပြူပေးကွန်မြင့်လိုက်တယ်ဆိုတဲ့အကြောင်းသိရအဲ့တော့ကျွန်တော်တို့အားလုံးဒါတော့ကျွန်တော်တို့တိုက်ထဲမှာ TV လေးတစ်လုံးလောက်နှလုံးလောက်ပဲရှိရပါကျွန်တော်တို့နိုင်ငံချင်းသားတွေကမကြည့်အောင်ဟိုနှစ်ရှည်10နှစ်လောက်နေနေတဲ့ချင်းသားတွေရှိတယ်သူတို့က TV ရှိတယ်သူတို့ခန်းလေးမှာတွားပြီးကျွန်တော်တို့ကတော့ချောင်းတွားနားထောင်ရတာပေါ့တော်နားထိုင်တော့မှအဲ့ဒီအကြောင်းအရာကိုသိရပြီးတော့စိတ်တူလိုက်တာဗျာအကုန်လုံးအဲ့ဒီနေလေတာသမင်းတွေကျွန်တော်ပစားနိုင်ရအောင်ဘူးအောင်မြင်သူဆိုရင်အမြဲကြီးဝိုင်းမြော့
ကြည်ကောင်းရင်ယူကြည်နေကြာပြီပေါ့နော်ကျွန်တော်မှတ်မိတယ်ကျွန်တော်ကိုယ်တိုင်လည်းနေရမနာကြည်ခွဲပြီးတော့စိတ်မကောင်းဖြစ်တာပေါ့နော်ကိုယ်ကိုလုတ်ပေါကန်ဘက်ဒီကိုချင်းမီဆိုတာကျွန်တော်เนี่ยအချိန်ရင်ပေါင်းမြောက်များစွာဟောပြောပွဲတွေလည်းအတူတူပြောခဲ့ဘူးတယ်တောင်တကုံနီးကင်စာတင်တိုက်ကကိုကျော်ဆန်းဝင်းနေမှာလည်းအတူတူညီကိုတွေပြောဘူးတယ်အော်အာဇာနီဘိမှန်ကိုကလေးနဲ့ပါပြီးတော့ကလေးပေါင်း100ကျော်နဲ့ပါအလေးပြုတဲ့အချိန်မှာလည်းပဲကိုချင်းမီတို့နဲ့အတူတူကျွန်တော်တို့ပြူဘူးတယ်ကိုချင်းမီနဲ့တော်တော်လေးကိုကျွန်တော်ဘဝရည်ဆက်ဆုံးတယ်ကျွန်တော်အဲပြည်သူဂုံရီစုလာတော့လည်းပဲသူကိုယ်တိုင်ကျွန်တော်ကိုဂုံယူစွာနဲ့ပြီးခဲ့ဘူးတယ်ဒီတကယ်ကိုကြီးတယောက်လိုပဲကျွန်တော်ကချစ်ခင်တန်ဖိုးထားတယ်လို့ပါကိုဖြိုးစရာတော့ဆိုလည်းပဲသူ့ရဲ့နေပြည်တော်က2012ရာပြည့်ရွေးကောက်ပွဲမှာဒီဝင်ပြိုင်တော့နော်ဟိုကျွန်တော်ကိုသူ့အတွက်မဲဆွယ်စီယုံပေးဖို့မေစုလည်းအဲ့တုန်းကလာပြီးတော့မဲဆွယ်စီယုံပါတယ်မေစုလုံခြုံရေးလည်းလိုက်သွားရင်းနဲ့ကျွန်တော်ကကိုဖြိုးစရာတော့ရဲ့ပန်ချချက်နဲ့နော်ကျွန်တော်ကိုယ်တိုင်လည်းစကားပြောရပါတယ်စင်ဘောကနေပြီးတော့နေပြည်တော်ကလူတွေကိုသူလည်းပြောပါတယ်ပြီးတော့မေစုရောက်လာတယ်ပေါ့နော်မေစုရောက်လာတော့မေစုရဲ့ညာဘက်မှာကျွန်တော်မေစုရဲ့ဘဲဘက်မှာကိုဖြူစီရတော့စင်ရှိမှာပါစင်ပေါ်မှာပါပဲကျွန်တော်တို့ရပ်ပြီးတော့နေခဲ့ပြီးပါတယ်ဒါကျွန်တော်မှတ်မှတ်ရရပါတော့ပြီးတော့ကိုဖြူစီရတော့အဲ့လိုစင်ပေါ်ကိုကျွန်တော်ခေါ်တင်လို့ဆိုပြီးတော့လဲနော် NLD တဲ့ကနော်မေစုနာလေးကလုံချိုးရင်တာဝန်ခံတချို့နဲ့ကျွန်တော်နဲ့လဲပြဿနာအဆုံးတရားဖြစ်ခဲ့ပြီးပါတယ်တချို့ကကျွန်တော်ကအဲ့ဒီကာလကျွန်တော်စက်တက်ထွက်လာတယ်လို့ပဲသိကြတယ်လူတွေပါလွတ်တယ်ဆိုတော့တချို့လူကြီးပုဂ္ဂိုလ်တွေကမသိဘူးလေမသိတော့စင်ပေါ်ကျွန်တော်ဘာကြောင့်တက်တယ်လဲဆိုကျွန်တော်ပြဿနာရှာတယ်။ဟာပါတော့ပြီးတာတွေပြီးခဲ့ပါပြီ။ကျွန်တော်ပြောချင်တာကကိုဖြူစရာတော့ ਨੇ ကျွန်တော်လည်းအလောက်ထိရင်းနှီးမှုတွေအဲချစ်ခင်မှုတွေရှိခဲ့ဘူးတယ်ဆိုတာလေးကိုပြန်ပြောပြပြီးတော့အဆွတ်တတ်တာ။အဲ့တော့ကိုချင်မီရောကိုဖြူစရာတော့ရောကတကယ်ကိုစိတ်ထားဖြူစင်တဲ့ပြီးတော့ကောင်းရောကောင်းနေဖြစ်ပါတယ်။နိုင်ငံနဲ့လူမျိုးနိုင်ငံသားအလုံးပေါ်မှာအလုံးကိုထူးခြားစွာတံပိုးထားတဲ့ဂုံယူပွဲစိတ်ထားရှိသူလူသူတော်ကောင်းအာဇာနည်လောင်းလျာတွေဖြစ်ပါတယ်။အများအတွက်သူတို့ကိုချိုးဘဝကိုပိဆက်ဖို့အမြဲအစဉ်သင့်ရှိနေတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေဖြစ်ပါတယ်။သူတို့ကသူတို့အေးစီးနေမယ်ဆိုရင်ကိုဖြိုးစရာတော်ဆိုတဲ့သူရဲ့အောင်မြင်ကြော်ကြားတဲ့ဂီတသမားတီဂီတအစိုးတော်တယောက်နဲ့သူနေလို့ရအနေသားကြီးပေါ့။ဒေရှိုးတွေလိုက်ဖြောပြေးပြီးတော့တညာတညာရမယ်သိန်းဆယ်ကြီးရရှိကိုယူပြီးတော့တောက်စားမှုမျိုးပြောပါသူနေနိုင်တဲ့လူငယ်လေးတယောက်ပေါ့သူရဲ့အောင်မြင်ကြောကြားမှုအမှုပေါ်မှာမူတည်ပြီးတော့ကိုကြောညာစီအောင်ဒီကြောညာစီအောင်ပတ်ဆံအိတ်ဖောင်းနေအောင်သူရှားပြီးတော့သူမိဘကောင်းဖို့သူလုပ်ပြီးနေနိုင်တဲ့ရွယ်ကောင်းရှိတဲ့လူတယောက်ပေါ့ကိုချင်းမီဆိုလဲထုံနီတူတယ်ပဲရွယ်ကောင်းတယောက်ပါပဲကျွန်တော်ထက်သူ4-5-6နှစ်ပဲကြီးတာပေါ့သူမိသားစုနဲ့သူအေးဆေးသူနေလို့ရတာပေါ့အတိုင်းပြည်ဘာဖြစ်နေနေလဲသူတို့မှာပြည်စုံတဲ့ဘဝတွေရှိတာသူတို့หนีလို့ရတာပေါ့ဒါဖြစ်သူတို့မหนีခဲ့ကြအောင်တမ်းပြီးကြီးဖြစ်ပေါ်လာတဲ့အင်မတန်ဆိုးရွားတဲ့မိစ္ဆာတွေရဲ့နိုင်ခြင်းအုပ်ချုပ်မှုကိုဥဆောင်ပြီးတော့တော်လှန်ခဲ့ကြတယ်ရတဲ့နီလန်းနဲ့စီယုံခဲ့ကြတယ်သူတို့စီယုံခဲ့တယ်သူတို့လှုံ့ဆော်ခဲ့သူတို့အစပြုခဲ့လို့လည်းပဲအခုဘီသူကာဝေးတမရောဆိုတာကြီးကတဖြည်းဖြည်းပြည်ပြင်းအသက်ဝင်လာတာဖြစ်တယ်ဒါသူတို့ရဲ့ကနူဆွန်လို့ဆိုပါဆွန်စားကျူပန်းခဲ့ကြတဲ့ရလက်တည်းရဲ့အသီးပွင့်တွေကိုကျွန်တော်တို့အခုရရှိပြီးတော့သူတို့ကြဆုံပြီးတစ်နှစ်ကျော်ကြာမှာအခုဖက်စစ်မိစ္ဆာအာနာရှင်ရေရခွေးမင်းအောင်လှိုင်တို့အုပ်စုစောက်တီယာမရဂျန်ဟာမရကဘာကဘသူမှအရာမသွင်းနောက်ဆုံးအချိန်ကြဆုံမှုနီကုံးကိုဖက်စစ်တီရောက်ရှိလာခဲ့တာဟာကနဦးဆုံးလို့ဂျိုပန်ခဲ့တဲ့ကိုချင်းမီကိုဖြိုးစရာတော့အပါဝင်အသက်ဘဝစတိပိဆက်ဆုံးလုံးခဲ့ကြတဲ့အာဇာနည်သွေးပါတဲ့လူသူတော်ကောင်းတို့ရဲ့ဆုံးလွတ်ခြင်းကြောင့်ဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ပြောင်းပြီးတော့ပြီးခဲ့တဲ့နှစ်ကဇူလိုင်လ23ရက်မနက်ကိုပြန်သွားကြည့်အောင်အဲ့ဒီအချိန်မှာကျွန်တော်တို့နှလုံးကြီးကြိုက်ကြီးခွဲစားရတဲ့လက်တီတွေကြီးကြပါအောင်ဆုပ်တော်တာလေးလေးလိုက်ထွက်ဘာမှလည်းကျွန်တော်တို့မစွမ်းတာလည်းဘဝလေးဒီချိန်မှာအဲ့နဲ့ကျွန်တော်တို့သမင်းဝိုင်းမှာသမင်းဝိုင်းတော်မူတည်ပေါ့ကျွန်တော်အရှိမတပင်းကြီးကလေးရှိတော့တပင်းကြီးလေးမှာကျွန်တော်တို့စူးပြီးတော့
ထိုင်ရင်းနဲ့ဒီတပ်ပင်ကြီးကအုတ်ခုံလေးဆိုတာလဲကိုထင်ကျော်ကြီးတို့ကျွန်တော်တို့ကိုထင်ကျော်ကြီးကိုစင်းတို့ကြဆင်းကိုထင်ကျော်ကြီးနေခဲ့တဲ့အခါမှာပဲကျွန်တော်နေရတာလေကိုထင်ကျော်ကြီးတို့ထောင်ကြဆင်းတော့သူတို့စောက်ခဲ့တဲ့တပ်ပင်ပပလဲအုတ်ခုံလေးရှိရအုတ်ခုံလေးလူထိုင်လို့ရတဲ့အုတ်ခုံလေးအဲ့ဒီအုတ်ခုံလေးပေါ်မှာကျွန်တော်တို့ထိုင်တော့ဘဝကျင်ကထောင်နေရင်ကြီးကိုကြည့်ကျွန်တော်ကဘုံမူကြီးအောင်မြင်သူတောင်ပြောဖြစ်လိုက်တည်တယ်ပေါ့နော်။ဘာရေးလို့ဘဝအောင်မြင်သူရေးလို့ဟိုဓာတိရတဲ့တည်နေရအလုံးကိုကြည်ခွဲစရာကောင်းတာဘူး။ပြောနေရောက်လဲစကားမပြောဖြစ်ပါဘူးအဲ့ရက်ကပေါ့နော်။အန်ကျေပြီးဒေါသကြီးထွက်နေကြတာဘူး။ကျွန်တော်ကတူတူပဲပြောမိတာပေါ့။ဘာရေးအင်းစိန်မျိုးနဲ့မှာလို့ဘဝလည်းတည်တဲ့အချိန်မှာတောင်သူဂုံးတို့အားလုံးနာမည်ရှိတယ်ပေါ့လေတကယ်လည်းအင်းစိန်ပပလည်းမှာတောင်သူဂုံးလို့ရှိတာ။အတော့အဲ့လိုမကြခင်ဒီပိုင်းမှာတော့အင်းစိန်ကျွန်တော်တို့ခုနေနေရတဲ့ဟာကြီးကအင်းစိန်လူတက်ဂုံးလို့နာမည်တွင်တော့မှာပဲလေ။နာမည်တွင်တော့ဘာလို့တယောက်ပြီးတယောက်ထုတ်တတ်နေတာဟုတ်။ထုတ်တတ်နေတာ။ထုတ်တတ်နေတာဆိုတော့အင်းစိန်လူတက်ဂုံးလို့နာမည်တွင်တော့မှာပဲဆိုတော့ဘာအမင်းသူကအင်းခေါင်းငိမ့်ပြီးတော့သူလည်းသဘောတူတယ်ဆိုတော့ပြောရှာတယ်ဘဝအမြင်တွေလည်းအခုထောင်၃နှစ်ချခံရတယ်လို့ကျွန်တော်ကြားရတယ်။ဒီကောင်းပါစေ၊ကျန်ပါပါစေ။နော်သူလိုဟိုတန်ဖိုးရှိတဲ့အတွေ့အကြုံတွေရှိတဲ့စက်သားဟောင်းကြီးတွေကိုအခုလိုရဲဆက်ဆက်ချုံနောင်တယ်။သူ့ကိုချုံနောင်လိုက်လို့လည်းပဲသူ့ရဲ့တပည့်ဖြစ်ခဲ့ဘူးတဲ့။သူ့ရဲ့တပည့်ဆိုတာကဘုံမူကြီးအောင်မြင်သူတယင်းမှုကာလမှာတယေးဘူကြီးလောက်ခဲ့တဲ့တယောက်ဟာအခုဖြုတ်ခံပြီးထောင်ချခံလိုက်ရတဲ့ပြည်ထောင်စုဒူဝင်ကြီးဖြစ်ပါတယ်။သူကိုဘူကြီးအောင်မြင်သူကိုဒါဖမ်းသွားတာကိုနော်ဒီတည်းဒူဝင်ကြီးကိုယ်တိုင်မသိလိုက်တဲ့အချိန်ဖြစ်ပါတယ်ပြန်ကြားရတော့နော်ဒါတော့ဒါတည်းကကျွန်တော်ဆက်မပြောတော့ဘူကြီးအောင်မြင်သူရဲ့အသက်အန္တရာယ်ကိုစိုးရိမ်လို့ပြောစရာတွေအများကြီးရှိတာပေါ့အဲ့တော့ကျွန်တော်ကအင်းစိန်လူသက်ကုန်းလူတော်နာမည်တွင်နိုင်တယ်ကျွန်တော်ပြောမိပါတယ်ပြောမိမှတစ်လက်တစ်လက်စားတယ်တခြားသောရက်ဆက်ဆိုးရွားတဲ့ရုပ်မာတဲ့လုပ်တွေကိုအမှုတိုးမြင့်လှုပ်လာနိုင်ကြည်ရှိလို့အင်းဘာရေးလို့အင်းစိန်လူသက်ကုန်းကသမိုင်းနဲ့ချီပြီးတော့နိုင်မယ်ဆိုရင်ဂျာမန်ဖက်စစ်တွေဂျူးလူမျိုးပေါင်းများများစွာကိုထောင်သွင်းအချင်းချပြီးတပ်ဖြတ်ခဲ့ရဆိုတဲ့ออสวิทကျွန်တော်တို့သမိုင်းထဲမှာဖတ်ပူတာကိုအစိမ့်ငွေတွေလွတ်ပြီးတော့တတ်ခဲ့တာရဲရဲဆက်ဆက်ကြီးကိုလူပေါင်းများများစွာကလေးတွေရောမိန်းမတွေရောတကြီးရွယ်ပေါင်းမချမ်းတတ်ခဲ့တာအဲ့ဒီလိုဆိုးရွားတဲ့သမိုင်းတွေကျွန်တော်တို့မြန်မာပြည်မှာနီးဆက်ပေါ်လာနိုင်ကြရှိတယ်။အင်းစိန်လူသက်ကုန်းဒါမှမဟုတ်2022ကออสวิทအချင်းထောင်လို့ဖြစ်လာနိုင်တယ်လို့ကျွန်တော်ပြောခဲ့ပူတာဒီကိုအတိတ်ကပြန်ပြောင်းပြောပြတာပါ။ဒီနေ့ပြပါပြီ။မနေ့တနေ့ရလို့ပါပဲ။ကုလွန်ကုကူရေးတဲ့မစေးလို့ပေါ့။သွေးမေးပါဦးကျွန်တော်။နော်။သွေးမေးပါအဲ့တော့ကျွန်တော်နှုတ်ဆက်တဲ့မိတ်ဆွေဟိုစာချစ်ဆိုတဲ့တယောက်ရေးတယ်လို့ပါပေါ့။ငါတို့အလှက်ပြန်သေးတယ်။မပြီးသေးဘူး။နော်။ဒါမှမဟုတ်ရေးတဲ့မိတ်ဆွေအားလုံးလည်းကျေးဇူးတင်ပါတယ်။ကျွန်တော်တို့သွေးမေးအေးစကြေးပြီးဆက်သွားတဲ့အကူတွေနောင်တော်တွေသူရဲ့ကောင်းတွေနောက်တစ်ခါအမတန်မှရဲရင်ပြောင်မြောက်တဲ့ PDF စစ်တီတော်ညီငယ်ညီငယ်ဆိုဖွဲ့ကတချို့ဆိုကျွန်တော်ဒါအရွယ်တွေပါ။ဒါတနည်းရွယ်တွေ6.68ပြစ်ဆက်ဆုံးတော့ဒီကွဲမှာကြာဆုံးသွားတဲ့ PDF သူရောစင်သူရောကောင်းသူကြီးကောင်းဘာလို့သူရောစင်လို့ကျွန်တော်သုံးတော့မလဲဒီလောက်ပေါ်ပေါ်နေပေါ်ပေါ်စားငါနဲ့မဆိုင်ဘူးဆိုတဲ့လူတန်းစားတွေအများကြီးရှိတဲ့ချိန်မှာသူတို့ဟာအများအတွက်ဘာလို့အသက်ခံတာကိုပြစ်ဆက်ဆုံးလို့ပြီးတိုက်ပွဲဝင်မယ်ဆိုတဲ့သူရောစင်စိတ်သက်ရှိလို့သူရောကောင်းသူရောကောင်းဆိုတော့လက်ရှိတော်လိုင်းမှာပါဝင်နေရတဲ့သူအားလုံးနီးပါလို့ဆိုလိုပါတယ်နော်ဆုံးပြူတချို့နဲ့ကိုရိုးစီပွားရှာစားဖို့ဒေါ်လာကြီးအတွန့်ရှိပါဆိုဆိုလူတွေမပါဘူးဒေါ်လာကြီးမှာပါဝင်တဲ့လူအားလုံးကြီးပါဟာကိုရှင်တရားကောင်းအောင်ယူစားခဲ့လို့ကိုရှင်တရားကောင်းတဲ့နိုင်ငံတော်နိုင်ငံသားတွေနဲ့စုဖွဲ့တဲ့နိုင်ငံတော်တွေဖြစ်စေခြင်းလို့ဒီဒေါ်လာကြီးကြီးဒီမှာပါဝင်ခဲ့တာဖြစ်တယ်ဒါကြောင့်မို့သူဟာသူတော်စင်သူတော်ကောင်းဖြစ်တယ်ပြီးရင်လည်းပဲရင်းရင်းစွာနဲ့နော်တိုက်ပွဲတွေမှာသူပြစ်ကိုပြစ်သူတတ်ကိုတတ်ဥဒုတ္တစရံဆိုတဲ့အသက်ကိုတတိပိဆက်ပြီးတော့ကိုမင်းကိုနိုင်ကုနော်ဆုံးပြောလိုက်တယ်လို့ပေါ့စိန်ပြင်းတဲ့ကစားတဲ့နေရာမှာအသက်ကိုယင်းပြီးသွားနိုင်တဲ့အသက်ကိုယင်းပြီးတော့စိန်ပြင်းတဲ့ကစားတဲ့နေရာမ
မျိုးဆက်တည်ဖို့လို့ကျွန်တော်တို့ကလူရဲကောင်းနေလို့ထပ်ပြောတာ။အဲကြောင့်မလို့သူတော်စင်စိတ်သက်ရှိတယ်။သူတော်ကောင်းလုပ်ရရှိတယ်။ပြီးရင်ကျွန်တော်တို့တာမန်လူတွေအားလုံးနဲ့သူတို့ဟာလူရဲကောင်းနေဖြစ်ပါတယ်။ပိဆက်ဆွနပြီးသွားကြတော့သူတော်စင်သူတော်ကောင်းလူရဲကောင်းအာဇာနီပုဂ္ဂိုလ်အပေါင်းကိုကျွန်တော်တို့နှဆိုင်သောဂုဏ်ယူလေးစားအားကြအတူယူမှုနဲ့အတူဘူးညော့အလေးပြုရင်သူတို့တွေဖြစ်စီခြင်းခဲ့တဲ့များပြည်သူအားလုံးတိုင်းသားအားလုံးစစ်မှန်တဲ့လွတ်လပ်ခွင့်ရှိတဲ့ပြည်တော်စုကြီးဖြစ်လာအောင်တန်းတူညီမျှလောကပါလာတရားတွေထွန်းကားတဲ့နိုင်ငံတော်ကြီးဖြစ်လာအောင်ဖက်စစ်မိစ္ဆာတွေလုံးဝကြီးစိုးချေလဲလွှမ်းမိုးခွင့်မရှိတဲ့နိုင်ငံတော်ပြည်တော်စုကြီးဖြစ်လာအောင်ကျွန်တော်တို့ဆက်လက်ကြိုးပမ်းဆွမ်းဆောင်ပွားခြင်းကသာလျှင်သာဆုံးနေပြီးတော့အာဇာနည်ပုဂ္ဂိုလ်ကိုကြည်မီကိုစရာတော်အပါဝင်နိုင်ငံကောင်းဖို့ကြိုးစားခဲ့ကြတော့လူရဲကောင်းအပေါင်းကိုဂုဏ်ပြုရရောက်လိမ့်မယ်လို့ကျွန်တော်တနည်းပြအမတ်တရားအနေနဲ့ဂုဏ်ပြုစကားပြောချင်ရင်ပြည်သူအားလုံးရဲရင်တဲ့တတိတွေစူးစီးညညွတ်တဲ့စွမ်းရည်တွေနဲ့မကြခင်ကျွန်တော်တို့ဆင်နွှဲရမယ်ပွဲသိအိုက်ပွေးကြီးတွေအစင်သစ်ရှိကြပါလို့ဆိုလိုက်ပါတယ်။တော်လန်တော့မနေ့ကင်းဖြစ်ပါ